Hi BB family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့စက်တင်ဘာလ23ရက်နေ့ပေါ့နော်နေ့လည်ခင်သတင်းလေးတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမဆုံးအနေနဲ့ PDF နဲ့ Packer ဖာများချင်းချောက်ငွေတောင်းခံမှာကပြင်းထန်စွာရေးယူမိလို့ UNG ကာကွယ်ရေးကသတိပေးလိုက်တယ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်အဲ့တော့ဟိုတလောကတော်တော်လေးနာမည်ကြီးခဲ့တယ်ပေါ့နော် Packer ဖာတွေရဲ့ဒီငွေချင်းချောက်ငွေတောင်းတဲ့ကိစ္စတွေပေါ့နော်တိုင်စာတွေတော်တော်များများရရှိခဲ့တာဖြစ်ပါတယ်နော်အဲ့ဒီပုံမှာအခုဆိုရင် UNG ကထပ်ပြီးတော့ပေါ့နော်ဒီရေးယူတဲ့ကိစ္စတွေထပ်ပြီးလုပ်လာပြီဖြစ်ပါတယ်နော်စီကမရှိတဲ့ Packer ဖာတွေကိုအခုလိုမျိုးနှိမ်နှင်းပြီးတော့ရေးယူမှုလည်းတကယ်ပဲလိုအပ်ပါတယ်နော်ပြည်သူတွေရဲ့အတန်ပြည်သူတွေကိုပဲဦးစားပေးတင်ပါတယ်နော်Okay, not at the book got or ye be ne patat de tharin le bon no. Yakhain Yangon apawe tai pi ne 6 khu mo set ji nai ywe ye be tri pyu ye NUG 3 pe so de tharin ma phit par de. Ai lo set pi lo mo wa ywa au me bon no. Di 16 16 18 thi ywa me lo di ma ne ga le chano tin set khe pi bon no. Ai lo di aku apaw bai ma ywa khe de ji de a aku so yin aw bai ko sin la de. Sin la do di Yangon bai Yangon ma le bon no. Di mye nei bai ni ya tri tha bo lu de so de chang ko che che pye pye online ma le twei ni ya la phit par de no.အဲ့တော့ရန်ကုန်မှာရှိတဲ့ပြည်သူများကလည်းဒီမြေချောင်းအင်းရိုင်နဲ့နီးတဲ့နေရာတွေပေါ့နော်အဲ့လိုနေရာမှာနေရဆိုရင်တော့သတိထားဖို့ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ဒီပကားဖားနဲ့ပတ်သက်ပြီးတော့သတိပေးတဲ့အကြောင်းလေးကိုသတင်းစနစ်တင်ဆက်ထားတဲ့ဟာလေးကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်တရားတွင်းမှာရှိတဲ့မြို့နယ်ခုနှစ်ခုကပြည်သူအုပ်ချုပ်ရေးအဖွဲ့အစည်းတွေကိုစစ်ဆေးရည်ရွယ်မှုတွေဆောင်ရွက်နေရလို့ NUG ပြည်ထောင်ရေးဝန်ကြီးဦးလွင်ကိုလက်ကမနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်မြို့နယ်6ခုမှာပအပါအဖွဲ့ဝင်တချို့ကိုအစားတို့ခံမှုတွေလှုပ်ဆောင်ဖို့ရှိပြီးတခြားမြို့နယ်တခုမှာတော့ပါအဖားအဖွဲ့တခုလုံးကိုရာရီရဆိုင်ကစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့သူကပြောပါတယ်။ပါ၃လုံးလို့အတူကောက်ခေါ်ကြတဲ့ပြည်သူ့အုပ်ချုပ်ရေးလုံခြုံရေးကာကွယ်ရေးအဖွဲ့နဲ့ပတ်သက်ပြီးလက်ရှိမှာတိုင်ကြားထားတဲ့အမှုပေါင်း80ခန်းရှိပြီး14ရာခိုင်နှုန်းကိုသာအရေးယူထားနိုင်တယ်လို့ဆိုပါတယ်ရှင်။89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံကိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာစက်တင်ဘာလ10ရက်ကစလို့အစတင်ကျင်းပနေတာဖြစ်ပြီးကုလသမဂ္ဂအမျိုးသားညီနာခံအစိုးရ NUG တာမတ်ကြီးဦးကျော်မိုးထွန်းတက်ရောက်နေလို့သိရပါဗျ။ကုလထွေထွေညီနာခံရဲ့မျက်နှာစုံညီစည်းဝေးပွဲနဲ့ဖွင့်ပွဲကိုတော့မနေ့ညနေအမေရိကန်စတေတာဆန်တော်ချိန်3နိုင်မှာကျင်းပခဲ့တာဖြစ်ပြီးကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကတင်ပြလာတဲ့နိုင်ငံကိုယ်စားလှယ်တွေကိုစစ်စစ်တဲ့အရေးချင်းစစ်ကော်မတီကိုလည်းအခုညီနာခံအဖွဲ့နဲ့မှာပဲအမေရိကန်တရုတ်နဲ့ရုရှားတို့ပါဝင်တဲ့စုစုပေါင်း10နိုင်ငံနဲ့ဖွဲ့စည်းခဲ့ရလို့သိရပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီခေတ်တက်ကတင်ဆက်ထားတဲ့သတင်းလေးကိုကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်။တွေကိုအသက်လိန်ခိုင်းပြီးတော့မှမှတ်ပုံတင်လုပ်ပေးပြီးစစ်တင်တဲ့တက်ခိုင်းတာလို့ရှိနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်။ပဲခူးတိုင်းအုပ်တွင်းမြို့နယ်ပေါတော်ကျေးရွာအုပ်စုမှာဆိုရင်အသက်မပြည့်သေးတဲ့ဆယ်ကျော်သက်လူငယ်တို့ပေါ်တာဆွဲဖမ်းဆီးခံရပြီးတဲ့နောက်စစ်ကောင်စီကအဲ့ဒီလူငယ်တွေကိုအသက်ပြည့်တဲ့ပုံစံနဲ့မှတ်ပုံတင်လုပ်ပေးပြီးစစ်မှုတဲ့အပစင်ငါမှာတက်ခိုင်းထားတယ်ဆိုပါလေအဲ့ဒီလိုအသက်မပြည့်သေးတဲ့လူငယ်တွေကိုစစ်ကောင်စီတက်ကဖမ်းသွားတဲ့အချိန်မိဘတွေကအသက်မပြည့်သေးတဲ့အတွက်ပြန်လဲရွေးထုတ်ဖို့စ조사ပေးမယ်လေပြန်ခေါ်ခွင့်မရပဲတောင်ကူအမှတ်6လက်ကျင်ရေးចောင်းကိုပို့ခံလိုက်ရပြီလို့စင်ကြောတက်လူငယ်တွေကိုပြန်ရွေးဖို့ကူညီခဲ့တဲ့ပြည်သူတို့ကပြောထားပါလေအေယာဝတီတိုင်းညောင်တုံးမြို့နယ်ကပန်းတိုင်စစ်စည်ရေးဂိတ်မှာအချက်ပဲစစ်ကောင်စီတက်ကမှတ်ပုံတင်တဲ့ခီးတော့ထောက်ခံစာမပြနိုင်နဲ့ခီးတော့လူငယ်တချို့ကိုကားပေါ်ကနေဆွဲချပြီးတတားတဲ့အဖြစ်စုဆောင်တာတွေလုပ်နေတယ်လို့မျက်မြင်ကျုံတော်ကျကျတော့လုပ်နေနော်ဒီလူတွေဒုက္ခရောက်နေတဲ့အချိန်မှာစတင်ပါလား10ရက်နေ့ကဆိုရင်ကျုံပြောမြို့နယ်ကနေရန်ကုန်မြို့ကိုထွက်ခွာတဲ့ခီးတဲ့တင်ကားကိုဂျပန်စကောင်စီတက်တဲ့ပူပေါင်းအဖွဲ့ကညောင်တုံးမြို့နယ်ပန်းတိုင်စစ်စစ်ရေးဂိတ်မှာတားဆီးစစ်ဆေးခဲ့တယ်ဆိုပါတယ်အဲဒီမှာခီးတဲ့တွေအားလုံးကိုမှတ်ပုံတင်ပြခိုင်းပြီးမှတ်ပုံတင်မပြနိုင်ရင်ခီးတော့ထောက်ကန်စာပြရတယ်လို့အဲဒီအချိန်မှာကျုံပြောမြို့နယ်ရွာသားရဂျေးရွာကအသက်23နှစ်အရွယ်လူငယ်ဟာမပုံတင်ရောခီးတော့ထောက်ခံစားပါမပြနိုင်လို့ဆိုပြီးကားပေါ်ကနေအတင်းဆွဲချသွားရကနေစစ်မှုထမ်းဖို့တတားတိအဖြစ်စစ်တပ်တဲကိုတခါတည်းပို့လိုက်တယ်လို့ရန်ကုန်ခေတ်တဲ့သတင်းရှင်းမြစ်ကပြောထားပါတယ်တပတ်ကရန်ကုန်တိုင်းကွန်းချံကုန်းမြို့မှာလေမြို့ဝယ်မှာအချက်ပဲစစ်ကောင်စီတပ်ကဂိတ်ချဆစ်ဆေးနေပြီးဒီသူတွေရဲ့ဖုန်းထဲမှာနိုင်ငံရေးကိစ္စ VPN ကိစ္စတွေမတွေ့တော့နှလုံးသုံးလုံးနဲ့ဘောလုံးအလောင်းကစားနဲ့တက်ဆိုင်တာတွေတွေ့လို့ဆိုပြီးပြည်သူတွေစီကနေမတရားငွေညှစ်တောင်းရန်တာတွေလုပ်နေတယ်လို့ဒီတော့ကပြည်သူတွေကပြောထားကြပါလိမ့်ခင်ဗျ။ဒီနော်ပြည်သူတွေဒီလောက်ဒုက္ခရောက်တဲ့အချိန်မှာသူတို့မို့လို့လုပ်ရဲ့နော်ဒါမျိုးတွေ။နေပြီးတော့မှရေကြီးမှုကြောင့်လူ16ဦးတိတ်ဆုံးသွားပြီးတိတ်ဆုံးသူရေအတွက်တိုးလာဖွယ်ရှိနေတဲ့အပြင်တောင်ငူမြို့နယ်မှာလည်းစစ်တောင်းမြေကမ်းဘေးကကျေးရွာတွေရေမြုပ်နေတဲ့အတွက်ပြည်သူတွေတစ်ပင်မောတက်နေရတယ်လို့သိရပါလိမ့်။နေပြီးတော့မှတော့တက်ကုန်းဇေယသီရိပုပ္ပသီရိနဲ့လယ်ဝဲမြို့နယ်တွေအပါအဝင်ကျေးရွာအများပြားမှာမိုးအဆမပြတ်ရွာသွန်းမှုကြောင့်
ye ji mu rue phit paw kae de a chain myo da 6 u ne myo thami 13 u su su paw 19 u tit song twa bi tit song lu ye twat ka sat lat myet tat la pu shi ni de lo le mi ta u si thana ye thauk pyan jet ne de ta kan pi tu lu ye pyaw su jet ya ti ya ba le la shi ye pyan cha twa de a chain ma tit song twa de a law nei ko twei ni ya da phit bi be du be wa so da rue ko do a ti pyu lo ma ya ti de lo တချို့ရွာတွေဆိုတရွာလုံးရေထဲမျောသွားဓာတ်တွေပါရှိတဲ့အပြင်ရေလုံးတမန်အောက်ကရွာတွေဆိုလဲတရွာလုံးကိုပျောက်သွားဓာတ်တွေပါရှိနေတဲ့အတွက်ဒီဆုံးစီးတာတပိုးပြီးဒိုးလာဖို့ပဲရှိတယ်လို့နေပြီးတော့အခြေဆိုင်ပရိဟိတအဖွဲ့ဝင်တဦးကပြောထားပါတယ်အလားတူဒီကနေ့စက်တင်ဘာလ13ရက်နေ့မနက်ပိုင်းမှာပဲပဲခူးတိုင်းကတောင်ကူးမြို့နယ်ဘက်မှာလဲစစ်တောင်းမြကန်းဘေးကျေးရွာတွေမှာရေအလုံးရင့်နဲ့တက်လာတဲ့အတွက်ပြည်သူတွေတချို့ပိတ်မိနေကြပြီးတချို့ပြည်သူတွေကတော့တစ်ပင်ပေါ်တက်နေရတယ်လို့လဲဒေသခံပြည်သူတွေကပြောထားကြပါတယ်ခင်ဗျအထဲမှာပဲမန္တလေးတိုင်းကရမဲသိန်းမြို့နယ်မှာရေကြီးမှုကြောင့်လူရေရာနဲ့ချီရေစည်းနဲ့အတူမြော့ပါပျောက်ဆုံးနေပြီတချို့ကျေးရွာအသီးသီးကရုပ်လောင်းတန်ရာကျော်ကိုလည်းပြန်လည်တွေ့ရှိထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တိုက်ကိုပြောပါတယ်အခုရပိုင်းအတွင်းမှာတဲ့မိုးအစမပြတ်ရွာသွန်းမှုကြောင့်နိုင်ငံတော်ကရေကြီးမှုတွေဖြစ်ပေါ်နေရမှာရမဲသိန်းမြို့နယ်ကကျေးရွာအများပြားဟာရေနစ်မြုပ်သွားပြီရေစည်းနဲ့အတူရာနဲ့ချီတဲ့ပြည်သူတွေဟာမြော့ပါပျောက်ဆုံးမှုတွေရှိနေတယ်ဆိုပါတယ်ကဲဗျာလက်ရှိမှာတော့ရည်စင်းတဲ့သူမြောက်ပါသိဆုံးခဲ့ကြတဲ့တချို့ရုပ်လောင်းတွေကိုတွေ့ရှိထားပြီးတပြေးပင်ကျေးရွာနီးမှာရုပ်အလောင်း80ကျော်နဲ့မြင်းနာကျေးရွာနီးမှာ9လောင်းကြီးနီကန်ကျေးရွာနီးမှာ28လောင်းဒူဘုံကျေးရွာနီးမှာ3လောင်းအပါဝင်ချောင်းဖြားကျေးရွာနီးမှာရုပ်အလောင်း100ကျော်တွေ့ရှိခဲ့တယ်လို့လည်းဒေသခံပြည်သူတွေစီကနေသိရပါတယ်လက်ရှိမှာလည်းရွာလုံးကျွရည်စင်းတဲ့မြောက်ပါသွားတဲ့ဝါပြူတောင်နဲ့ရွှေတောမိုင်းဘက်ကသိဆုံးမှုဇင်းတွေကိုတော့မသိရသေးဘူးလို့လည်းဒေသခံပြည်သူတွေကပြောထားကြပါတယ်အကျံဖတ်စစ်ကောင်စီကတော့လက်ရှိရေဘေးကယ်ဆယ်ရေးအတွက်တိရောက်တဲ့ဆောင်ရွက်မှုမျိုးမရှိဘဲဒေသခံပရိတအဖွဲ့တွေကသာအချင်းချင်းချိတ်ဆက်ပြီးတက်နိုင်သမျှကူညီမှုတွေဆောင်ရွက်ပေးနေရတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲဒါဆိုတော့ဒါတော့ဒီဟိုတုန်းကဒီနာဂစ်လိုမျိုးပုံစံဖြစ်နေတာပေါ့နော်ဒီမာဖီးယားကတော့ဒုတိယနာဂစ်အခြေအနေပေါ့နော်တနိုင်ငံလုံးကြုံရတာပေါ့နော်ဒီတစ်ခါတော့တချို့ပြည်ရတယ်ဆိုရွာလုံးကျွတ်ပျောက်သွားတယ်ဆိုတော့တော်တော်လေးကိုအခြေအနေဆိုးတာပဲနော်အဲ့တော့အားလုံးပဲပေါ့နော်ဒီမိုးရွာတဲ့ကိစ္စတွေမှာပြီးသေးပေါ့နော်ထပ်ပြီးတော့ရွာအောင်မဲ့အခြေအနေမှာရှိတဲ့အတွက်ဘာဖြစ်ပြောဒီကုန်းနေပိုင်းမှာနေရလူတွေသတိထားဖြစ်ပါတယ်အထပ်ပြင်ထူးသဖြင့်ပေါ့နော်အပေါ်ပိုင်းကဒီမြန်မာပြည်အထက်ပိုင်းကနေကြလာတဲ့မိုးရေတွေကပေါ့နော်ဒီအခုအောက်ပိုင်းကိုရောက်လာပြီပေါ့နော်အဲ့တော့ရန်ကုန်နားတဝိုက်ကဒီမြေချောင်းရဲ့နားမှာနေရလူတွေအထူးသတိထားဖို့ပေါ့နော်ကျွန်တော်ဒီကနေပြောလို့ပါတယ်နော်ဟုတ်ကဲ့နောက်နေ့သတင်းတစ်ပုဒ်ကတော့ဗောနော်မြန်မာနိုင်ငံကြီးဒီလောက်ထိရေကြီးပြီးတော့ပြည်သူတွေဒုက္ခရောက်နေတာကိုဇော်ဘုံင်းကဒါ NLD ရဲ့လူတွေပါဆိုပြီးဝမ်းသာတယ်ဆိုသူပြောနေတာဗောနော်ဘလို့မျိုးအုံနောက်နဲ့ပြောနေလဲစဉ်းစားလို့တော့မရဘူးအဲ့တော့ तू ကတော့စစ်တက်ဆိုရင်တော့ကဲမယ်တခြားစစ်တက်မဟုတ်စစ်တက်ကိုမထောက်ခံတဲ့ပြည်သူဆိုရင်တော့ sorry ပဲဆိုတဲ့ပုံစံနဲ့ဗောနော်တော်တော်လေးကိုမုံတရားနေနဲ့ပြောထားတဲ့ဗီဒီယိုလေးဗောနော်အဲ့ဒါကိုကိုစီကပြန်ပြီးတော့ dead fight ထားတဲ့ဗီဒီယိုလေးဗောနော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ကျွန်တော်တို့နိုင်ငံကအဖျားထိတယ်အဖျားထိတဲ့နိုင်ငံကအကုန်လုံးပြုတ်ပြုတ်ပြုံးပြီးတော့ပို့ပြီးတော့သေးနေရဒါပါလဲဆိုတော့အားလုံးတိတဲ့အတိုင်းပဲပြောပြန်ရင်မကောင်သူတို့မကြိုက်လို့ပြောတယ်ဖြစ်မယ်ပြင်ကြိုးတင်ပြင်ဆင်မှုဆိုတာဘာမှမရှိဘူးဘာမှမရှိတဲ့ဂျာတဲ့မှာပြည်သူကိုသေလဲသေလုံးဝဂယုမဆိုင်တဲ့ဟာမျိုးနဲ့ထားတာเนาะအဲ့တော့တူညာနိုင်ငံမှာအခုရေကြီးတာထိုင်းမှာလည်းရေကြီးတယ်ဒါပေမဲ့ထိုင်းအစိုးရကသူတို့လူကိုကယ်ပြီးတဲ့ပြင်နယ်စပ်မှာရှိတဲ့ကိုမြန်မာပြည်သားတွေကိုတောင်မှထိုင်းရရဟန့်ရင်နဲ့ရိတ်ခါချပေးတယ်မဗီဒီယိုဖိုင်ကိုကြည့်ပါကြည့်မြန်မာပဲလည်းသူများလည်းဒီလိုလည်းမကြားရတိုင်းနော်ပါလေအဲ့ဒေတာမလိုပါနဲ့ပြောပါကြောက်စရာရှိကြီးရတာပြန်ဩဒါတော့နေဆက်မှာဒီတာရှိလေးနေဆက်မှာပေါ့နော်သူတို့နိုင်ငံဘက်ကိုရိတ်ခါလာချရင်းနဲ့ဒါကြုံလို့ကိုဒီဘက်မှာပိတ်မိနေတဲ့လူတွေကိုချပေးသွားတာကိုကြားသိရတယ်အဲ့တော့ဗီဒီယိုဖိုင်ထဲမှာလည်းအတန်ကြားတယ်တွေ့တယ်မလားအာကိုနေကိုဘက်ချမ်းကိုလာချပေးတယ်ဆိုတာအဲ့တော့ကိုဘက်ကဒီအချိန်မှာကိုနိုင်ငံကရဟန့်ရင်နေရတော့ပြည်သူကိုပြန်ပြစ်တတ်ဖို့အတွက်သူတို့မှာပြည်သူကယ်ဖို့အတွက်မအားဘူးဖြစ်နေဟုတ်တယ်အဲ့လိုဖြစ်နေအဲ့တော့သူတို့စစ်တပ်ထောက်ခံတဲ့ကောင်ဒေသေးကနော်ဇော်ဘုံဟောင်းလို့ကျွန်တော်နာမည်သူကတွေ့နာမည်အရင်ကတော့ဇော်ဘုံဟိန်းဒါမှဒီကောင်ဟိန်းတာမဟုတ်ဘူးဟောင်းတာဇော်ဘုံဟောင်းဆိုတဲ့ကောင်ဘာပြောလဲနားထောင်ကြည့်ပါဒီဘေးကတော့ကျွန်တော်လည်းမတက်နိုင်ဘူးကျွန်တော်ကတော့အဲ့ဒီရေဘေးကမြို့ထဲမှာမငတ်မပြတ်သေးဘူးဒါမှကျွန်တော်တို့တက်မလို့သားလေးတွေကတော့အခုလိုမိုးရွာရင်မလုံချိုးပေါ်တဲ့ဆင်ခိုင်ဖြုတ်ခိုင်တဲ့နေရာတွေတော့တက်မလို့သားရေကိုပဲကျွန်တော်ကတော့ဦးစားပေးနိုင်မယ်ကျွန်တော်နေပြီးတော့ရေဘေးကူညီဖို့သွားဖို့ကျွန်တော်ဖုံးဆက်တဲ့အချိန်မှာသွားလို့လာလို့မလဲတော့ဘူးတဲ့ဆယ်ရီဖောက်ချရတော့မယ်တဲ့နော်ဒ
ီတိုင်းနာမိုးစိတ်မိုးစက်မတိတ်ရင်တော့ပွဲရတော့လှပြီပေါ့နော်အဲ့တော့လောကပါလာတရားရဲ့ဒဏ်ကိုခံကြပြီပေါ့နော်မကောင်းတဲ့ဤပိမ့်ပတ်တိုက်နော်အဲ့မှာဟိုကျင်နော်မိုးရွာတာမိုးရွာလို့ပြည်သူတွေဒုက္ခရတာမဤပိမ့်တွေဒုက္ခရတာမဟုတ်ဘူးနော်ပြည်သူတွေနော်အဲ့လိုမျိုးချီပရင်အုံတော့လျှောက်ပြောနေတာပေါ့နော်ပုံးနေခေါက်ခွက်တွေကောင်းလဲကောင်းလဲခံကြငတ်ကြပြက်ကြငါတို့တက်မလို့သားကြီးတော့ငါအကူညီအောင်မယ်ကဲအားလုံးကြားတဲ့အတိုင်းပဲတွေ့တယ်နော်ဘလောက်ရင်နာဖို့ကောင်းလဲစဉ်းစားကြည့်ဒါကြောင့်မို့လို့ဒီလိုကောင်မျိုးတွေကိုကျွန်တော်တို့ဘလို့နီးနဲ့မှလက်ခံလို့မရတော့ဟဲ့ဒီတော်နိုင်မှာပါဝင်နေကြတယ်ကျွန်တော်တို့ဆိုလဲကိုယ့်အလုပ်ကိုလုပ်ချင်တာပေါ့ဗျကိုယ့်စီးပွားကိုရှာချင်တာပေါ့ဒါပေမဲ့ဒီလိုမျိုးရုံမာပြီးတော့ပြည်သူကိုပြည်သူမှမထင်လူကိုလူမှမထင်ငါတို့အောက်ထုတ်တာပဲခံရမယ်ဆိုတဲ့နော်တလိမ့်ဆန်ဝါဒနဲ့တိုင်းပြည်ကိုတအုပ်ထုတ်ဖို့လုပ်နေတာနော်အခုတိတဲ့အတိုင်းပဲရေပစ်ကြည့်ကျွန်တော်ဒီမှာပြောနေသေးတယ်မယုံကြည်လိုက်လို့ဖြာခင်းဖို့ထွက်လာလိုက်မယ်ဆိုနော်နေပြီးတော့မှဒူးစစ်လောက်ရှိတဲ့ရေမှာတန်ကျိုးတွေဆွဲပြီးတော့ဟမ်ဟိုကိုဖစ်မှာတုံးတဲ့အင်ဂျီတွေပါဝစ်ပြီးတော့ဘာတွေထွက်လုံလဲလို့ပြောမတတ်ဘူးစောက်ဖို့တွေအဲ့လိုမျိုးလုံမယ်ဆိုရင်လေဟိုခင်းဆက်ဆက်တွေကလှုပ်လာခဲ့တာအခုအချိန်ထိပဲဟမ်အဲ့တော့လူများနိုင်ငံရဟတ်ရင်တွေသူတို့နိုင်ငံပြည်သူရေလေးနှစ်ဖို့ဖြစ်တာနဲ့နိုင်ငံတော်အဆင့်ဘတ်ဂျက်ကိုအတုံးပြူပြီးတော့ချက်ချင်းကူညီကယ်ဆယ်ရေးတွေလုပ်တယ်เนาะအဲတာချီလိမ့်မာလားမသိဘူးအဲ့ဒီမှာဗီဒီယိုဖိုင်တစ်ခုတွေ့တယ်မြန်မာဘက်အချမ်းကရေကရင်ကောင်းလောက်ရောက်နေဒါပေမဲ့ထိုင်းနဲ့မြန်မာမြေကြီးဆက်နေတယ်เนาะသူ့ဘက်ကနေသူတို့ခုံလုံဟာမျိုးကြီးကိုကာပြီးတော့တာဖုန်လင်းနဲ့ပိတ်ထားတာသူ့ဘက်အချမ်းမှာရေချောက်နေအဲ့ဒီဗီဒီယိုဖိုင်ကျွန်တော်ပြန်တွေ့ရင်ကျွန်တော်တင်ပေးမယ်ဟုတ်ကြောနောက်ထပ်ပါเนาะဘွေးနေမျိုးစင်ပြောထားတယ်မြန်မာပြည်ရဲ့အခြေအနေလေးကိုကျွန်တော်နောက်ထပ်ကြည့်အောင်เนาะအဲ့တော့တော်တော်လေးလည်းတာဝန်ကရရဆရာကောင်းပါတယ်เนาะဒီ skick အနာရှင် case ဆက်ကအတိုင်းပြီးကိုကောင်းအောင်မလုပ်ခဲ့တဲ့အတွက်ပေါ့เนาะတစ်တော်တွေပြုံတီးတဲ့ဟာတွေကအခုချိန်မှာပြည်သူတွေခံစားတဲ့ need ပေါ့เนาะတိုင်းပြည်ရဲ့စီးပွားရေးအဘက်ပေါင်းစုံเนาะချမ်းမာရေးဘက်ပေါင်းစုံမှာသူတို့ကဘာမှတိဆောက်ခဲ့တာမရှိတဲ့အတွက်ပြည်သူတွေဘယ်လောက်ထိခံနေရလဲဆိုတာကိုဥပမာနဲ့ပြောပြသွားဖြစ်ပါတယ်เนาะတစ်ချက်နောက်ကြည့်အောင်ဆိုရင်တဘာဝဘေးစစ်ဘေးယောဂဘေးစင်းငတ်မှုဘေးဥပဒေကင်းမဲ့တဲ့ရာဇဝတ်ထူပြောတဲ့ဆိုးထိတ်ကြောက်လန့်ရမှုဘေးအိမ်ထဲတပြိုင်တည်းဖြစ်ပေါ်နေပါတယ်ကျွန်တော်တို့သင်ခဲ့ရတဲ့ရှေးယိုးစာဆိုတွေရဲ့အညွှန်းအရဆိုရင်မင်းစုံမင်းညက်မင်းရုပ်တွေအုပ်ချုပ်တဲ့အခါမှာတဘာဝကြီးကရရာကိုဖျက်ဆီးဖို့ဂျန်ခတ်တယ်လို့ဆိုစမှတ်ရှိပါတယ်ကျွန်တော်တို့မြန်မာနိုင်ငံနေရာအနှံ့အခုဆိုရင်ဆယ်မြောင်းနေတာတမန်နေကျိုးပေါက်ရေကြီးတခါမှရေမမြုပ်ဘူးတဲ့နေရာတွေရေမြုပ်အတိဒုက္ခရောက်နေကြရပါလေဒီချိန်မှာဖက်စစ်အကြမ်းဖက်စစ်ရှုံးအုပ်စုဟာသူတို့အာဏာတည်မြေးရေးအတွက်သူတို့ရဲ့ဖက်စစ်အကြမ်းဖက်စနစ်ကိုဆက်လက်အသက်သွင်းနိုင်ဖို့အတွက်ပဲအပြင်းထန်ရုန်းကန်ပြီးတော်လိုင်းတပ်ဖွဲ့တွေကိုနှိမ်နင်းတိုက်ခိုက်ဖို့ကြိုးပမ်းနေပါတယ်ဖြစ်လာတဲ့လောကနိယာမတွေနဲ့ယနေ့ကြုံတွေ့လာတဲ့အခြေအနေကိုကြည်ချင်းအားဖြင့်သဘောတရားကြီးဟာကျွန်တော်တို့မြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအတော်များများအပေါ်မှာတက်ရောက်စေတဲ့ပြင်းထန်ဆိုးဝါးသောဥတုဖောက်ပြန်မှုတွေမုန်တိုင်းကြီးတွေနဲ့ကမ္ဘာကြီးကိုလှုပ်ခတ်နှိုးဆော်ပြီးမင်းတို့ကမ္ဘာမြေကြီးကိုသဘောတရားကြီးကိုမျက်နှိုးတွေ့တာကာကွယ်ခြင်းမပြုဘဲအခုလိုအတ္တလောဘဒေါသမောဟမမနာရီနဲ့ကိုကျိုးစည်းပွားအပြိုင်ဆိုင်ရှာပြီးသူ့နိုင်ငံကိုယ်နိုင်ငံအပြိုင်ဆိုင်ချမ်းသာကြီးပွားဖို့အာဏာထက်မြတ်ဖို့ပဲလုပ်နေကြမယ်ဆိုရင်나ကြီးလာတဲ့ကဘာကြီးကအခုလိုတုံ့ဟီးတဲ့ကပ်ဘေးကြီးတွေနဲ့မင်းတို့လူသားတွေကိုတံပြန်ဒဏ်ခတ်မယ်ဆိုတဲ့ပုံရိပ်နမိတ်လို့ကျွန်တော်တို့ယူဆလို့ရနိုင်ပါတယ်တစ်ဖက်ကပြန်ကြည့်ရင်လည်းဒီကနေ့ဖြစ်ပေါ်နေတဲ့မြန်မာပြည်တွင်းရအခြေအနေတွေကိုကြည့်ရင်နှစ်ပေါင်းများစွာဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ကတိုင်းပြည်ပြည်သားတွေအပေါ်မှာရောနိုင်ငံရဲ့ရေးမြေးလေးသဘာဝတရားကြီးအပေါ်မှာပါထောက်ထားစာနာရှင်အလင်းမရှိအသိပညာစင်ကြင်တုံတရားကင်းမဲ့စွာနဲ့ဖြည့်စည်ကိုကျိုးစည်းပွားရှာဥပမာဆိုရင်မြေပေါ်မြေရောက်တင်ရန်စာရတွေအလွန်ကြုံထုတ်ယူလာတစ်ပင်တစ်တော်ချစ်ခင်တဲ့လူမျိုးအဖြစ်ကနေတစ်ပင်မြင်သမျှခုတ်တောင်ကုန်းဖြစ်အောင်လုပ်ခဲ့ကြတဲ့နှစ်ရှည်လများအကျိုးဆက်တွေရဲ့နောက်ဆက်တွဲအဖြစ်ဒီကနေ့ဆိုရင်နိုင်ငံနေရာအနှံ့ပြားမှာပြင်းထန်ဆိုးဝါးတဲ့မိုးရွာသွန်းမှုကြီးတွေနဲ့ရေနှင်းမြုပ်မှုကြီးတွေကြောက်ခမန်းလိလိဖြစ်ပေါ်နေပြီဖြစ်ပါတယ်တပတ်ကပြန်ကြည့်ရင်လည်းပဲဖက်စစ်အကြမ်းဖက်အာဏာရှင်တွေရဲ့နှစ်ရှည်လများ
lue ma de si man khan kwe mu ri ne se myaw da da ma ni sao han pya nai ngai budget di ko ya aw kho se myaw ni ha se su ni ta khu sa do a chou shi shi a tong win gao win pya kae bi me set le pi yo thain thain ya me ye wi ye le di ta man to che sai pyo ya me sa tho ya me tit daw u yin ni lou saw mu pye kwet kha chin ye naw set twe a phit a khu lo pyin tan so wa de mo ywa twin mu ri ne mou nai ni set dai phit paw la de kha ma do ဆယ်မြောင်းတာတမန်ကြီးတွေဟာကျိုးပေါက်ပြီးတော့ပစိတရဲ့အမွေသူတို့တိဆောက်ခဲ့တဲ့ဆယ်မြောင်းတွေကျိုးပြက်လာပြီးတဘာဝကြီးကကိုပဲပစိတရဲ့လက်ဆလက်နအာနာရှင်ရဲ့လက်ဆလက်နပြည်သူတွေကိုဒုက္ခဖြစ်နေစေတဲ့အကြောင်းအရာမှန်သမျှကိုတဘာဝကြီးကကိုအလိုလျောက်ဖြည့်ဆည်းဖယ်ရှားပေးလာတဲ့လက္ခဏာလည်းပဲဖြစ်ပါတယ်အော်ဒါပေမဲ့ဒီချိန်မှာတော့ပြည်သူမြောက်များစွာဟာအတ္တိဒုက္ခရောက်နေကြရပါတယ်။တပတ်ကလည်းကြည့်ရင်ဖက်စစ်အကြမ်းဖက်တွေရဲ့သူတို့ကိုသူတို့လုံခြုံလာပြီးကာကွယ်ရေးရန်နေရာပြေဆုံးလာပြီးဆိုတော့အစီမံတွေဟာလည်းပဲသဘာဝတရားကြီးကဒဏ်ခတ်မှုနဲ့ရှင်တဲ့အခါဘာမှမဟုတ်အခုဆိုရင်သူတို့ရဲ့လျှို့ဝှက်လှိုင်ကောင်းတွေအားလုံးရေနစ်မြုပ်ပြီးသူတို့လေချောင်းစိုးမမှုရှိလာပါတယ်ဆိုတော့လေရင်ကွင်းတွေပြန်တက်လို့မရအားလုံးဘေးကျန်နေကြတဲ့ဖက်စစ်ကြမ်းဖက်တွေလက်မှိုင်ချကတော်လိုင်းတပ်ဖွဲ့တွေဘယ်ချိန်လာရောက်တိုက်ခိုက်မလဲဆိုတော့ပူပင်မှုကိုနှစ်ဖက်တပ်များရေပြင်ကြေးကြီးများကိုကြည့်ပြီးစဉ်းစားနေကြတဲ့အချိန်လေးဖြစ်ပါတယ်။ဟောတဘာဝဘေးကြီးကိုလည်းအမြန်ဆုံးကယ်ဆယ်ကူညီနိုင်ဖို့ကြိုးစားရမှာဖြစ်သလိုနောက်နောက်ဒီလိုဖြစ်စဉ်မျိုးကြီးတွေဖြစ်ပွားမလာအောင်နှစ်တူနှစ်ရှည်စီမံကိန်းကြီးတွေနဲ့ရည်ကြီးနှမြမှုတွေမဖြစ်ပေါ်လာအောင်ရည်စည်းလေလာကောင်းဖို့မလိုအပ်တဲ့ဆယ်မြောင်းတာနမန်တွေကိုမလိုအပ်တဲ့နေရာမှာထပ်မံဆောက်လုပ်ခြင်းမပြုဖို့ရေဝေရေလဲတတော်တွေကိုအမြန်ဆုံးကာကွယ်ထိန်းသိမ်းနိုင်ဖို့နဲ့လက်ရှိရှိနေတဲ့တောတောင်ရေမြေသဘာဝတွေကိုပြည်တွင်းစစ်ကိုအကြောင်းပြုပြီးဝိသမလောဘတောကြောင်များရဲ့ခုတ်ထွင်ဖျက်ဆီးခြင်းမှကာကွယ်နိုင်ဖို့ကျွန်တော်တို့ခုချိန်ကတည်းကအားလုံးနိုင်ငံသားအားလုံးပူးပေါင်းကြိုးစားကြမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးပြည်သူပြည်သားအားလုံးညီရင်အခုလူငယ်လေးများလိုပဲဘလောက်ကြီးမားခက်ထန်ခက်ခဲတဲ့အလုပ်ဖြစ်ပါစေကျွန်တော်တို့တွေရင်ဆိုင်ကြော်လွားနိုင်ကြမှာဖြစ်ပါတယ်အဲ့တော့လူငယ်တို့ရဲ့အားလူငယ်တို့ရဲ့ခွန်အားကိုစီးလုံးညီညွတ်မှုစွမ်းမအားဖြစ်ပေါင်းစည်းပြီးဆောင်ရွက်နိုင်စွာရှိသွားဖို့ဦးဆောင်သူများအနေနဲ့ကြည်တရောက်မမှန်ကန်ကန်မိဘွာမြောက်စွာမဟာဘွာမြောက်စွာအကမဟာဘွာမြောက်စွာနိုင်ငံလုံးပြည်အောင်စုတရားလုံးနဲ့ကဘာကြီးရဲ့နိုင်ငံတစ်ခုအဖြစ်ဆက်လက်ထားဝစဉ်တည်တဲ့နိုင်ခွင့်ရှိဖို့စီမံချက်အစုစုကိုဆောင်ရွက်ပြီးဦးဆောင်နိုင်ကြပါစေကြောင်းရည်ကြီးနှမြုပ်နေတဲ့ရေစီးချောင်းရဲ့ပမာတဘာဝကြီးရဒဏ်ခတ်အချက်ပေးလာတဲ့ဥပမာတွေကိုနှိုင်းရှင်ပြီးသုံးသပ်တင်ပြလိုက်ရပါတယ်။ကဲဒါတော့ဘုန်းကြီးမျိုးစင်ဗီဒီယိုဖြစ်ပါနော်။ဟုတ်ကဲ့ဒီလက်ခင်ဗီဒီယိုလေးကဒီလောက်ပဲဖြစ်တယ်။စာဆုံးကြည့်ပေးသူရောက်စတဲ့အတူပဲကျေးဇူးတင်ပါတယ်ခင်ဗျာ။ညကြမှာကျွန်တော်နောက်ထပ်သတင်းအဆုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်။